Hello brother တို့အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ Leo Crab ပဲဖြစ်ပါတယ်ကျွန်တော်ဒီနေ့မှာတော့ brother တို့မြန်မာအလံဒိုင်းကာလေးရအောင်လုပ်ပြီးမှဖြစ်ပါတယ်ပြောပြပြီးမှဖြစ်ပါတယ် Okay ဒါဆိုလို့ရှိရင်ဗီဒီယိုလေးကိုစလိုက်ကြရအောင်ပထမဦးဆုံး brother တို့ဒီမှာလိုအပ်တာတော့ brother တို့เนี่ยဒီမှာရှီပြီးရင်ဒီအဖြူရောင်ဟာရယ်ပြီးရင်လုံးဆိုတဲ့ဟာရယ်ပြီးရင်အဖြူရောင်အနီရောင်အစိမ်းရောင်အဝါရောင်ပေါ့ဗျာမြန်မာလန်လုံးပါဆိုပြီးဒါဆိုရင်လုံးကိုချလိုက်ပြီးရင်လုံးနဲ့ဝင်လိုက်ပြီးရင်ဒီဖြူရောင်ရွက်လေးကိုထည့်လိုက်ပြီးရင်ဝါစိမ်းကြီးဆိုတော့အဝါလေးကိုရင်ထည့်လိုက်မယ်ပြီးရင် brother တို့ဒီဘက်တောင်းမှာ brother တို့ကြိုက်တာယူလို့ရတယ်မြန်မာလန်လုံးပါဆိုဒီပေါ်ဘက်ရှမ်းလေးကိုယူလိုက်ပြီးရင်ဒီပြန်ထည့်လိုက်အစိမ်းရောင်ကြတော့အလဲမှာဆိုတော့အလဲရဟာလေးကိုလိုက်ရှာမယ်ဒီမှာအလဲ okay ဝါစိမ်းပြီးရင်အနီရောင် okay အနီရောင်ကကျတော့အောက်ဆုံးဒီမှာဝါစိမ်းနီရပြီဗျာပြီးရင်တော့ brother တို့အဖြူရောင်လေးကိုထည့်လိုက်ပြီးရင် brother တို့မြန်မာလန်ဆိုတော့ဗျာကြယ်ရတော့ဒီရဲမဟုတ်ပါဘူး brother တို့လုပ်ရှင်ဒီအဝိုင်းလေးလုပ်လို့ရတယ်ဒါလေးလုပ်လို့ရပါတယ်နှစ်ခုတော့လုပ်လို့ရပြီကျွန်တော်ကတော့အဝိုင်းလေးပဲလုပ်ပြလိုက်မယ်နော် okay ဒါဆိုလို့ရှိရင် brother တို့ဒီမှာမြန်မာလန်ရပါပြီမြန်မာလန်ရပါပြီဒီမြန်မာလန်ကိုဒိုင်းကဘယ်လိုလုပ်ရမလဲဆိုတော့ brother တို့ဒီမှာရှီးတစ်ခုယူလိုက်ပြီးရင်ဒီထဲဝင်လိုက်ဘာလို့ရှင် brother တို့ဒီ crab တဲ့နေရာမှာပေါ့မြန်မာလန်လေးကိုထားလိုက်ပြီးရင်ဒိုင်းကိုတက်လိုက်ဆိုရင်ဒီမှာရပါပြီမြန်မာလန်ဒိုင်းကဒီမှာပါမြန်မာလန်ဒိုင်းကရပါပြီ okay brother တို့အားလုံးပဲကျွန်တော်ဗီဒီယိုလေးကိုဆုံးဖြတ်ကြည့်ပြီးတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်အားလုံးပဲ bye bye